ဆုံးအစွမ်းကိုအဆိုးရွားဆုံးနေနေဟိုအားတွေကိုလှုပ်လာပါတယ်မင်းအောင်လိုင်းရဲ့ဒီနောက်ဆုံးဘယ်လိုပြောမလဲတေခါတီချီပန်းကမရက်ဆိုတဲ့သဘောပေါ့နော်တေသားတေသားပြီသူချီပန်းတာမရက်သေးဘူးပေါ့သူရသွားပြီအခုဆိုရင်ဟိုသာသနာအရေးချိုးဟိုသဘေမရှိတဲ့ပုံကိုတယောက်ကိုလည်းထုတ်သုံးနေသူရဲ့အကွက်ကလည်းပြည်သူတွေလက်မခံဘူးဆိုတာတိသွားပြီအဲ့တော့ခရောက်ခရဲ့နဲ့နော်သူရဲ့လိုရက်တွေကြည့်ကြည့်ရင်သူရဲ့ဒီမဟာဗျူဟာတွေကိုကြည့်ကြည့်ရင်ရည်စရာကောင်းပါလိမ့်မယ်အာဏာသိမ်းကာလကလည်းအမေရိကန်ဘုရားသူတို့ကလိုလားပါလိမ့်ဆိုပြီးတော့ SDS ဒီ lobby ကိုဒေါ်လာအသန်းနဲ့ချီပေးငါဦးရပါရနသာပါရလို့ဟောလက်မခံတော့တခါတရုတ်ကိုအင်တီတီပြန်လို့တရုတ်ကတခါလက်မခံတော့ရုရှားကိုပြေးဒူးထောက်ဦးရုရှားအကြဆုံးနေပြီဆိုတော့တခါရုရှားရဲ့ဒီလူကရှင်ရှင်ကိုဘက်ကိုပြန်ပြီးတော့တခါဒူးထောက်အားလုံးပဲမင်္ဂလာပါခင်ဗျာဒီနောက်နေ့ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာသူပတ်ပြီးတော့ဟိုသူ့ရဲ့အာဏာတည်မြဲဖို့နော်ရှီစုမဲစုအခြေအနေနောက်ဆုံးထွက်သက်လေးကိုရသလောက်ကြကုတ်ကြခဲနဲ့ခုခံဖို့သူကြိုးစားနေရှာပါတယ်တော်တော်ကိုဟိုမိုင်မဲလို့နဲ့လူတတ္တဝါတယောက်လိုပဲကျွန်တော်ကတော့သုံးသပ်မှာမင်းအောင်နိုင်ရဲ့လိုရပေါ့နော်။တော့လဖက်6ရဲ့လိုရပေါ့နော်။စိုးဝင်ပေါ့။ဘာကြောင့်သူတို့ဒီကြာဆုံးနိုင်မယ်ဆိုတဲ့ပြည်သူကိုခင်းတဲ့စစ်ကြီးကိုသူတို့ဘလို့စိတ်ကူးနဲ့ဘလို့အုံနောက်နဲ့ဘလို့တမိုင်းပေါ်ထားရှိတဲ့သဘောထားနေနဲ့သူတို့ဆောင်ရွက်လိုက်ကြလဲဆိုတာကျွန်တော်အန်ဂျီပနန်းဖြစ်ရပါတယ်။သူတို့တက်ရွယ်ဆိုတာ65 80နော်69ဘလောက်ရွယ်ဆိုတာတိတက်တင်ပြီ။ကျွန်တော်တို့48လောက်လူတော်မှမြစ်တာတရားကြောင့်ပြည်သူတွေရဲ့ပေါ်ထားရှိရမယ်တစ္ဆာတရားကြောင့်လူပေါ်လောကမှာရှင်သန်ကြီး48မြောက်မြောက်သွားတဲ့အချိန်မှာအော်လူလောကဆိုတာလောကဓာတ်တစ်မျိုးပါပဲတို့အားလုံးဟာဘာမှဒီပိုင်ဆိုင်တာမဟုတ်ပါဘူးเนาะကျွန်တော်ဆိုရင်အများအားဖြင့်ပြောပါတယ်တည်ခြင်းတရားအကြောင်းတည်တဲ့အခါတော့မျက်နှာလေးပြုံးပြုံးလေးတည်နေအောင်ကျွန်တော်အများအားကြိုးစားခြင်းလေဆိုတဲ့အကြောင်းပြောပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာဘာမှပိုင်တာမရှိဘူးဟုတ်မဟုတ်ဘာမှပိုင်တာပိုင်တာတစ်ခုတော့ရှိเนาะပိုင်တာတစ်ခုတော့ရှိတယ်ဘယ်သူမှလည်းအစားပြုလို့မရဘူးဘယ်သူမှလည်းတားလို့မရဘူးဘယ်သူမှလည်းဒီမင်းပိုင်တာကိုမင်းမယူနဲ့ဆိုလားထိချုပ်လို့မရဘူးကျွန်တော်တို့အားလုံးမှာပိုင်တာတစ်ခုရှိတယ်ဘာလဲຢາລູ້ບໍ່ຈູ້ຈີ້ຢາບໍ່ຫມົກບໍ່ວິຊາຍບໍ່ຫມົກເນາະຢາງွေຈີ້ບໍ່ດໍລາບິລຽນຈີ້ລະຫມົກຈົນເຮົາອ່າລົມມາປາຍເຊັນຕາຕຄູເບຊິຖ້າອັດແຕ48ນີ້ມະນີ້ຍາມາປີ້ເດຈົນອະເມຍແດນດາໂອຈົນຕື້ປິ່ວຈົນປາຍຊາຍແນ່ຢາຕຄູຈອງອັນອີ່ຢາຕຄູຕື້ເດຄາຈົນບໍ່ລູຍິນຊາຍເບສູ່ເດຈອງອະເມຍແດນທັກກະດັກກະປິ່ວເອີ້ອີ່ໄຟຊາຍຫມູວ່າຊາຮູ້ເລມຍາອູຊາຍແກນຮາຮູ້ເລມຍາອູອ chainId ດັນລະລູກູຊິຍောက်ລະແດກູເອປາຍຊາຍຫມູກູບໍ່ລ້ວມບໍ່ຕິສົກໄກຍິນຕັນກະຕາມາອັນນະບາແລ້ວສຸຍິນຕີຈင်းຕຽມາຈົນເຮົາອ່າລົມເນາະລູໄດ້ມາຕີແມ່ລູຫມູຊິຕີມາເວຈົນເຮັດຕີຈင်းຕຽວຂະຍາລາປິ່ວກູນິມິວຊິນຊາຕີໄປຈິມາສຸເລມຍາອູຕູຊາແລ້ວຈົນເຮົາຂະຍາຊາແລ້ວຈົນເຮົານິມິວຊິນລາຕີໄປຈິມາສຸເລມຍາອູດາຈົນເຮົາບໍ່ລ້ວມບໍ່ຕິတူချင်းတယောက်ချင်းကပိုင်ဆိုင်ရမယ်လို့ဒီပေါ်တော့ကရောက်လာပြီဒီမလွဲမသွေပိုင်ဆိုင်ရမယ်တူချင်းတရားဆိုတော့ဥတီပြီးကျွန်တော်တို့သွားနေရတဲ့အချိန်ကြာမှာဘာဖြစ်လို့များကျွန်တော်တို့အတိုင်းကြီးမွေးရမြေကြီးလူကောင်းတန်လေးစီဒုက္ခရောက်ကောင်းလုတ်ခဲ့မှာလေလုတ်မှာလေလုတ်နေတာလေဟင်ဘလို့တော့ချမ်းသာရောကျင်းလက်မှာလေโอเคကျွန်တော်မင်းအောင်နိုင်တဲ့ဆိုးဝင်းတို့စစ်ဘိုလ်ချုပ်တို့ဈေးချင်ဘလို့ပြီးတယန်ဇာတ်တွေပြုတ်နေအိန္ဒိယရုရှားတို့ရောက်စားပြီးချမ်းသာသွားဘလို့ချမ်းသာတော့ကျင်းနေမှာလေဆွေစဉ်မျိုးဆက်ဘယ်နှဆက်စားကျင်းလာလဲကျွန်တော်မေးကျင်းတယ်နော်အဲ့တော့ပြည်သူကိုချစ်တယ်တန်ဖိုးထားတယ်လူကုန်တိခါကိုမြင်လို့တယ်လူသမိုင်းကြောင်းတွေကိုကောင်းအောင်စောက်တည်ပြီးတော့တည်သည့်တန်အောင်ပို့နာရေးမှာနော်ပြည်သူတွေဝမ်းနဲ့ပလက်ကြည်ခွဲသွားနေသွားကျင်နေဆိုရင်အခုလက်ရှိမင်းအွန်လိုင်းတို့ကောင်းဆောင်ပိုင်းတွေနော်သူတို့ကတော့ကောင်းလာဖို့တော့မရှိပါဘူး။ဘာလို့ဆိုတော့သူတော်ကောင်းတွေကိုသူတို့တော်တော်ရဲဆက်ဆက်ဒုက္ခပေးခဲ့တယ်။အပြစ်မဲ့ပြည်သူထောင်နဲ့တောင်းနဲ့ချီပြီးသူတို့ပက်ပက်ဆက်ဆက်တတ်ဖြတ်ခဲ့တယ်။အခုလက်ရှိလည်းအဆိုးဝါးဆုံးရဲဆက်ဆုံးအယုံမှားဆုံးလုပ်ပြီးလုံနေဆိုတော့သူတို့တက်ကတော့ဘာသာသာသနာရဲ့ညွန့်ပြထားတဲ့ကိန်းရတယ်။သူတို့ကောင်းသွားစရာတော့မရှိပါဘူး။ဒါတော့ကျွန်တော်တို့ပြည်သူတွေအားလုံးကဆက်ပြီးတော့ခွေးမောင်းမွဲကိုကျင်းပရအောင်ပါပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီချိန်ဒီကာလဟာအရေးကြီးဆုံးအခြေအနေတွေကိုတစားတစားအချင်းချင်းဝင်ရောက်လာနေပါတယ်။
ခြေမရွေးနေရာမရွေးပြည်တွင်းစစ်ကဲတော်လန်စစ်ကဲဘေးထွက်တဲ့ရောက်မှုတွေကြောင့်ဒီလူတိုင်းဟာခက်ခဲနေပြီးကြက်တဲမှုတွေဆိုးရွားတဲ့စစ်အတွင်းကာလဒုက္ခတွေရောက်လာနိုင်ကြရှိပါတယ်။ဒါကြောင့်ပျော်ပါ၊မော်ကြွား၊မောင်မားမိလျော့မနေကြပါနဲ့။မနေကြပါနဲ့။ကိုယ်နေပြီးမှကိုယ့်ရဲ့ဒီပတ်ဝန်းကျင်တစ်ခွင်မှာဘာမှမဖြစ်သေးဘူးဆိုတာနဲ့ကိုယ်တသက်လုံးဘာမှမဖြစ်တော့ဘူးလို့မတွေးပါနဲ့။ဇာတိဆရာကြီးတယောက်ပြောသလိုပေါ့ဇာတိဆရာမကြီးလည်းမသိပါဘူး။နော်။ကိုယ်တယောက်တည်းကိုယ်တင်ရတဲ့ကွက်အေးနေတာနဲ့ဒီပတ်ဝန်းကျင်နွေပြူနေဆိုတော့မသိတော့ဘူးလားပေါ့နော်။သူတို့ဘဝတဘဝကိုယ်အဲကုန်းလေးဖွင့်ထားနိုင်တာနဲ့အဖြစ်ပါလောကကြီးပူလောင်နေနေတာကိုမသိဘူးဆိုတာမလုပ်ပါနဲ့။ကိုယ်အဲကုန်းအခြေမြွေပြက်သွားနိုင်ပါလေ။ကိုယ်တဘူသာမိသားစုတွေစီးပွားရေးတွေအခြေမြွေပြက်စီးသွားနိုင်ပါလေ။နော်။အဲဒါကြောင့်မလို့ဒီလူမျိုးစွေတဲ့အားလို့သူတပြင်းရတော့เนาะပြည်သူကိုကာကွယ်ဆောက်ရှောက်မယ်ဆိုတဲ့တစ္ဆာတိုင်တည်ပြီးပြည်သူပြီးတဲ့လက်နက်ကိုကမ်းပြည်သူပြီးတဲ့လဆောက်ကိုစားပြည်သူကျွေးတဲ့ရိတ်ခါနဲ့နေရိတ်ခါတိုင်လင်းရတဲ့နေပြီးတော့ပြည်သူကိုပြန်တတ်နေတဲ့ပုံစံတွေအခုခေတ်တည်တဲ့မှာပါလာတဲ့ရဲစခန်းတွေတပ်ဖွဲ့တွေအကုန်လုံးခုခံစစ်အတွက်ဂရုချင်းတွေဘန်ပါတွေအမြန်ဆုံးဆောက်ပြီးကိုစကန်းကိုဗါလေငါမသိငါစကန်းမကြစီရတဲ့ညွန်ချချက်ကြီးထုတ်ပြန်လိုက်တဲ့လျှွက်ဝက်ထိတ်တန်းလျှွက်ဝက်လူတိုင်းသိတဲ့ထိတ်တန်းလျှွက်ဝက်ကြီးကိုကျွန်တော်တို့သိရှိရပါပြီ။အဲ့တော့ဘာအောင်ညွှန်းဆိုတယ်လဲဆိုရင်လက်ရှိမင်းအွန်လိုင်းဖက်စစ်ငရဲမင်းငရဲခွေးအုပ်စုဟာသူ့တပ်ဖွဲ့သူ့စကန်းကိုတော့သူကာကွယ်နိုင်ပေးနိုင်တော့တဲ့အရှင်ဖြစ်တော့ဘူးရှိတော့ဘူးအခုရုရှားလည်းခွက်ခွက်လန်အောင်ကြာဆုံးလာပြီ။ရုရှားကကလောင်ကြဆိုးရင်ပူတင်ဟိုပထွေးတော်ထားတဲ့မင်းအွန်လိုင်းခွက်ခွက်လောင်အောင်ကြဆိုးလို့သွားမှာဖြစ်ပါတယ်အဲ့တော့လက်ရှိစစ်တပ်ထဲမှာမင်းအွန်လိုင်းများဆက်ပြီးအာဏာရသွားနိုင်မလားဆိုပြီးမန်ရန်ရန်ကားတဲ့ပြည်မှုအတွေးခေါ်ရင်းနဲ့ပြည်သူကိုတတ်ဖို့ဖျက်ဖို့ကြံစီစူးစမ်းတဲ့လူတွေစူးစမ်းခြင်းတဲ့လူတွေအမြင်မှန်ရကြပါခင်ဗျားတို့အခုရဲစခန်းဝင်းနေစစ်တပ်ဝင်းနေမှာနဲ့လက်ကြီးတွေတူးနေတယ်ဘလို့ချင်းနေရှိတယ်ထောင်းနေပြစ်ချင်းနေခုခံမှုအတွက်ပြည်သူကာကွယ်တပ်ဖွဲ့တွေနဲ့အချိန်မရွေးနော်ဒေါသတွေအလုံးလိုက်အလုံးလိုက်လိတ်လိုက်လိတ်လိုက်ထွက်ပြီးတော့အဲငါမထူးတော့ပါဘူးကွာဆိုပြီးတော့ရရပစိန်တွေဓာားတွေလက်ကြီးတော်ကြီးနော်ဒီဂျင်ကလေးတွေရတဲ့လက်နဲ့ဆွဲပြီးတော့စုံကြီးဝိုင်းလောင်းမဲ့ပြည်သူကာကွယ်တပ်ဖွဲ့တွေကမောင်းမြန်နေဝေးဖြစ်ဒီဖူရီအမလေးဒရုန်းလေးဒါတော့ပဲသူတို့ကတတ်နိုင်မှာခင်ဗျားတို့ပပလည်းမှာဝိုင်းအန်ကျိတ်ပြီးချောင်းနေတဲ့ပြည်သူတွေကခင်ဗျားတို့ဒူးလေးတွေဂျင်ကလေးတွေတတိုးတရှိတွေလက်စီပလင်းတွေအများကြီးခင်ဗျားတို့ချီးမြှင့်ဖို့ရောက်လာပါလိမ့်မယ်ဘာလို့ဆိုခင်ဗျားတို့ပြည်သူကိုရံပြန်ဖြစ်နေတယ်ပြည်သူကိုပြန်တတ်နေတယ်သတ်မတော်အတွက်ခင်ဗျားတို့အသက်ပေးနေတယ်ဟုတ်မင်းအွန်လိုင်းကိုစိုးဝင်းလို့စစ်ဘူးဂျိုးတို့စုဆွေးမျိုးသားချင်း90ဆွေ90မြို့လူ90ကောင်းစားနိုင်ငံပဏာခိုးစားဖို့ခင်ဗျားတို့ကာကွယ်ပေးနေတာကိုပြည်သူကာကွယ်တာမဟုတ်ပြည်သူရဲ့အနာဂတ်ကိုကောင်းစားဖို့ကာကွယ်တာမဟုတ်ပဲပြည်သူတွေရောခင်ဗျားတို့ကစုပေါင်းနေတာနေနိုင်ငံတော်ကြီးဘေးပရာဝေးကွာလုံခြုံဖို့ခင်ဗျားတို့ကာကွယ်ပေးနေတာမဟုတ်ပဲခင်ဗျားတို့ကလူတစုကောင်းစားဖို့မယ်ယူရဆန်စွာကိုကိုကိုစွန့်စားနေကြတာအဲ့တော့ခင်ဗျားတို့တူးနေတဲ့ကြုံချင်းနဲ့နဲ့တွေဟာခင်ဗျားတို့ကိုယ်တိုင်ကိုဆောက်လုပ်နေတဲ့ဘန်ပါချင်းအနေကြီးတွေဟာကျွန်တော်တခါခါလေးပြောလိုက်တယ်ကိုယ်တည်ရင်ကိုတူရဲဆိုတဲ့စကားပေါ်မှာလက်တွေအကောင်ထက်ပေါ်ကိုအများလုံနေတာဖြစ်ပါတယ်။အဲတော့ကိုပြစ်ချင်းကိုဝစ်ပြီးတော့ကိုမြေကြီးကိုအမြုပ်ခံဖို့ခင်ဗျားတို့ရဲ့ဘဝတွေကိုတဆုံးနှံဖို့ဂျူးစားနေတဲ့ရတန်းရကြပါနော်။တခြားတော့ပြည်သူခုခံတော်လှန်စစ်ကပြည်သူတွေရဲ့ကြိတ်မနိုင်ခဲမရခင်ဗျားတို့မြန်မာစစ်တပ်မြန်မာရဲဆိုတဲ့ယူနီဖောင်းဝတ်လူတန်းစားကိုမြန်မာမျိုးပေါ်မှာဆက်ထားဖို့မတန်တော့ဘူးလို့ဒီလူတရားလုံးကဆုံးဖြတ်ပြီးဖြစ်ပါတယ်အချိန်နဲ့မပေးသေးလို့ကျွန်တော်တို့ဟန်ဆောင်ပြုံးပြရင်ပြုံးပြတယ်ဟန်ဆောင်ပြုံးပြနေအပြုံးလလဟာတနေ့နေ့ခင်ဗျားတို့အမုန်းချမဲ့လူတွေဖြစ်လာလိမ့်မယ်ဆိုတာကျွန်တော်ပြောပြလိုက်ချင်တယ်ကဲအားလုံးအမှန်မြင်ကြပါစေအမြင်မှန်ကြပါစေ